တင်မ Android phone တစ်လုံးရှိုံနဲ့အိမ်နေရင်တော့ဝင်ငွေရနိုင်တယ်ဆိုတာသင်သိပါသလားဟုတ်ပါတယ်ကျွန်တော်ဒီဗီဒီယိုလေးမှာမိတ်ဆက်ပေးမယ့် application လေးကသင်ကိုယ်တိုင်ဘာအလုံးမှလုပ်စရာမလိုဘဲနဲ့ဝင်ငွေရနိုင်တဲ့ app လေးတစ်ခုဖြစ်ပါတယ်ဘာအလုံးမှမလုပ်ဘဲတကယ်ကိုရလို့လားဆိုလို့ရှိရင်တော့ကျွန်တော်ကိုယ်တိုင်မြန်မာငွေကျပ်3000ကျင်းထုတ်ထားတဲ့ app လေးနဲ့မိတ်ဆက်ပေးပါမယ်ဒီကောင်လေးကလက်ရှိမှာ Android phone တွေအတွက်သာထွက်ရှိထားတဲ့ application လေးပဲဖြစ်ပါတယ် ကျွန်တော်တို့တိုင်းကပ်လို့ဆိုတဲ့အတိုင်းပဲအချိန်ကိုငွေရဖြစ်ပြောင်းလဲပေးနိုင်တဲ့အက်ပလီတစ်ခုပါ။ဆိုတော့ကကျွန်တော်တို့ဒီအက်ပလီကေးရှင်းလေးကိုချက်လောက်ကြည့်လိုက်အောင်။ကျွန်တော်ကတော့ရိုက်ပြီးတော့မရှာပြတော့ဘူးเนาะ။ကျွန်တော်ထဲမှာရှိပြီးသားဒေါင်းလုဒ်ဆွဲထားပြီးသားလေးကိုကျွန်တော်ပြပေးမယ်။ဒီကောင်လေးကကျွန်တော်တို့တိုင်းကပ်ဆိုတဲ့အက်ပလီကေးရှင်းလေးဖြစ်ပါတယ်။လက်ရှိမှာ
ne sa pi lo no phoe phoe ye a tha phone ni ma tong pi lo ye ya ma phit par de ba lo tin lo di ye chang lo the pyo ya le so lo shin ye chan lo ba shin mi ne phone ni ma so lo shin ye di application ni ma pa wan ne function ni ya po pi lo song par de mi mi phone ma ba shin ni de so lo shin ye chan lo function ya ne de bo no pwa ya da le ne de chan lo function so so mya mya tong ne so lo shin android phone a mi phone ni ma so lo shin no a function ni po song ne bo no အရှိမှာတော့ကျွန်တော်တို့iOS တွေကျွန်တော်တို့မထွက်သေးဘူးပေါ့နော် Android တွေပဲထွက်သေးတာပါဒီ application ကကျွန်တော်တို့ဘယ်ထဲထွက်တာဆိုလို့ရှိရင်2019ခုနှစ်ထဲထွက်ထားတဲ့ application လေးပဲဖြစ်ပါတယ် application နာမည်ကတော့ TimeCash လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ application တွေကိုတစ်ချက်လောက်ဝင်ကြည့်အောင်ပါလေးပါလဲဆိုတော့အဲ့တော့ဒီ application တွေကိုကျွန်တော်တို့ဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ login ဝင်လို့အတွက်ကျွန်တော်တို့ပထမဆုံးဖုန်းနံပါတ်နဲ့ကျွန်တော်တို့က sign up လုပ်ရပါမယ်ဖုန်းနံပါတ်နဲ့ sign up လုပ်ရတဲ့အကြောင်းအရာပါလဲဆိုရင်ကျွန်တော်တို့ပတ်စံထုတ်တဲ့အခါမှာဖုန်းနံပါတ်ရဲ့အချိန်မီးရဲ့နာမည်ဆိုပြီးထည့်ပေးရပါတယ်ဒီ application ကကိုရီးယားနိုင်ငံကထုတ်လာတဲ့ application ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပတ်စံထုတ်တဲ့အခါမှာနာမည်ကိုကိုရီးယားလို့ရေးပေးရပါမယ်ကိုရီးယားလို့ရေးပေးပြီးတော့ဖုန်းနံပါတ်နဲ့အချိန်မီးကတော့ကြိုက်တယ်လို့ထည့်လို့ရပါတယ်နာမည်တစ်ခုသာလျှင်ကိုရီးယားလို့ရေးပေးရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ app ကိုဖွင့်တဲ့အခါမှာ user name ကတော့ဥပမာကိုမိမိကြိုက်ရာကိုပေးလို့ရပါတယ်အင်္ဂလိပ်လိုပေးဘာဘာဒါနဲ့ပဲပေးလို့ရပါတယ်အရှိမှာကျွန်တော်ဆိုလို့ရှိရင်အဲကျွန်တော်ဗားနဲ့ပြရတယ်ဆိုလို့ရှိရင်ကျွန်တော်အင်္ဂလိပ်လိုပြရတယ်ပေါ့နော်လက်ရှိမှာကျွန်တော်နာမည်ကိုအင်္ဂလိပ်လိုပြရတယ်ဒါပေမဲ့ကျွန်တော်တို့ငွေထုတ်တဲ့ခါကျလို့ရှိရင်တော့နာမည်ကိုကျွန်တော်ကိုရီးယားလိုရေးရပါတယ်ကိုရီးယားရေးပြီးတော့ကျွန်တော်ဖုန်းနံပါတ်ရဲ့ email ထုတ်လို့ရှိရင်တော့ပတ်စံထွက်လာပါတယ် okay ဆိုတော့ကကျွန်တော်တို့ application မှာပါတဲ့လုံဆောင်ချက်လေးကိုတစ်ချက်တော့ကြည့်ရအောင်အားလုံးမြင်နေတဲ့အတိုင်းလက်ရှိမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအကွက်လေးလေးကွက်မြင်ရမှာပေါ့နော်ကျွန်တော်တို့ပထမဆုံးအကွက်တစ်ခုကိုကျွန်တော်နှိပ်လိုက်ပါမယ် okay ဒီထဲမှာဘာပါလဲဆိုလို့ရှိရင်ကျွန်တော်တို့အပေါ်ဆုံးမှာမြင်နေရတဲ့ဟာကတော့သူကိုရီးယားလိုရေးထားတာပေါ့နော်အာမူလီယိုအခမဲ့ကျွန်တော်တို့ point ပေးတာဖြစ်ပါတယ်အဲအောက်မှာကတော့ကျွန်တော်တို့အဲ cancel တဲ့ဟာပေါ့နော်ဥပမာကျွန်တော်တို့ point 300နဲ့ငါဒီ5000ကို cancel မလား point တောင်းနဲ့ကျွန်တော်တို့ဒီက point 400နဲ့ point 1000ကို cancel မလားစသဖြင့်ပေါ့နော်ဒါက cancel မဲ့အစီအစဉ်ပေါ့အောက်မှာဆိုလို့ရှိရင် play store ကplaystore က1000ကိုကျွန်တော်တို့ဒီမှာ t လေးနဲ့စတဲ့ cap လေးပေါ့20ရောနေပေါ့နော်အဲ cancel မလား okay အဲ့တော့အဲ့ဒီ point တွေကိုကျွန်တော်တို့ကဘယ်ရရှာမလဲဆိုလို့ရှိရင်ကျွန်တော်ရှင်းပြပေးပါမယ်ကျွန်တော်တို့ application ရာ phone ထဲမှာ install လုပ်ထားရုံနဲ့ကျွန်တော်တို့ point တွေကအလိုလျောက် auto ရတာဖြစ်ပြီးတော့ပတ်စံလည်းအလိုလျောက် auto ရပါတယ်နောက်တစ်ခုကျွန်တော်တို့က point ကိုအပိုထပ်ပြီးတော့ပေးတဲ့နေရာလေးကပြနေရလဲဆိုလို့ရှိရင်ကျွန်တော်တို့ဒီအပေါ်ဘက်ထောက်မှာမြင်နေရတဲ့ဒီ gift box လေးပဲဖြစ်ပါတယ်ဒီ big gift box လေးကကျွန်တော်တို့တစ်ခါနှိပ်လို့ရှိရင်အချက်30နှိပ်လို့ရပြီးတော့ကျွန်တော်တို့ point တွေပေးပါတယ်အခုဆိုလို့ရှိရင် point 300ရပါတော့စသဖြင့်ကျွန်တော်တို့ point က4 5ထိကျွန်တော်ပေးပါတယ်တစ်ချက်နှိပ်တိုင်းသူ့မှာအချက်30ထိနှိပ်လို့ရပါတယ်ဒါကတော့ရတဲ့ point point လေးဖြစ်ပါတယ်ဒီ point လေးကနေကျွန်တော်တို့ကငွေသားလဲတာပေါ့နော်ငွေသားမလဲခြင်းဆိုလို့ရှိရင်ကျွန်တော်တို့ကကစ်ကတ်ဒီလဲလို့ရတယ်ဒါမှမဟုတ်ရှင်ကူပွန်တွေလဲပြီးတော့ကျွန်တော်တို့စီးဆိုင်မှာမုတ်တော့ဝယ်စားလို့ရတယ်ဒါတော့ကျွန်တော်တို့ gift box လေး30လုံးကျွန်တော်ဖွင့်ပြပါမယ်เนาะအဲ့တော့ကျွန်တော်ဘောကမူလီယိုအခမဲ့ပေးရတယ်လို့ကျွန်တော်ဖွင့်ပြပါမယ်ဒီကောင်လေးကိုကျွန်တော်တစ်ချက်လောက်နှိပ်လိုက်ပါဒီကောင်ကတနာယိုတစ်ခါနှိပ်လို့ရပါတယ်ဒီကောင်လေးနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ point 5နေပြီ5နဲ့30တကူရပါတယ်အခုဆိုကျွန်တော် point 5ရတယ်ပေါ့เนาะ okay ကျွန်တော်တို့ဒီအောက်မှာကန်ဆန်းနေကျွန်တော်တို့ဒီမှာဆိုပတ်စံ5000ပေါ့เนาะ15000မြန်မာငွေနဲ့ဆိုကျွန်တော်တို့တဲ့တောင်းချော်မှာရှိရပါတော့ဒီကောင်တို့တော့ဒီကောင်လေးကိုကြာတော့ကျွန်တော်တို့ဒီမှာမြင်နေရတဲ့အတီနဲ့စတဲ့ကက်လေးနဲ့ပေါ့နော်ဒီကက်လေး20ပေးရမယ်ဥပမာဒီတောင်းခွဲဆိုရင်ဒီ5000ဆို10ကက်ဟုတ်ပြီဒီတီနဲ့စလေးနဲ့ကက်လေးရောကျွန်တော်ဘဲရတယ်ဆိုရှင်ဒီအောက်မှာမြင်နေရတဲ့ဗီဒီယိုပုံလေးရှိပါတယ်ဒ
ဒီမှာကျွန်တော်တို့ကကြော်ညာဗီဒီယိုလေးတွေကိုနှိပ်ပြီးတော့ချပေးရပါတယ်ကျွန်တော်တို့ဒီမှာကြော်ညာဗီဒီယိုလေးတွေကိုနှိပ်ပြီးတော့ချပေးရပါတယ်ဒီကြော်ညာဗီဒီယိုလေးပြီးဆုံးသွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့အတီတီကက်လေးတွေရတယ်ပေါ့နော်အဲ့ဒီဟာတွေကကျွန်တော်တို့အပွင့်အများကြီးရလားဆိုတော့ကျွန်တော်ဒီကနေရှာတာပွင့်အများကြီးမရပါဘူးဒါပေမဲ့သူ့အလိုလျောက်ပြီးတဲ့စနစ်ကဟိုပွင့်တွေအများကြီးရပါတယ်ကျွန်တော်လက်ရှိမှာဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးထဲမှာပွင့်တစ်သိန်းကျော်ရှိတယ်ပေါ့နော်ကျွန်တော်ကတော့ပတ်စံထုတ်มาဖြစ်တဲ့အတွက်ကြောင့်ဒီ point တွေကိုကျွန်တော်မသုံးသေးပါဘူး။ကျွန်တော်ကပတ်စံကကျွန်တော်ဘလော့ကနေစတာထုတ်လို့ရတယ်ဆိုလို့ရှိရင်အနည်းဆုံးပမာဏ 3,000 နေစပြီးထုတ်လို့ရတယ်ပေါ့နော်။point 3,000 ဆိုလို့1,300ဆိုလို့ရှိရင်မြန်မာငွေနဲ့ဆိုကျွန်တော်တို့လက်ရှိပေါ့စင်းနဲ့ဆိုရင် 8,000 ဝန်းကျင်လောက်ပေါက်ပါတယ်။မြန်မာငွေ 8,000 လောက်ရမှာဖြစ်ပါတယ်။နော်ဒီကြော်ညာလေးပြီးလို့ရှိရင်ကျွန်တော်တဲ့ကိုကက်လီတွေဝင်လာပါလိမ့်မယ်နော်။ဒီကက်လီတွေဝင်လာမယ်ပေါ့နော်။အခုဆိုရင်ဒီကက်ဘလော့ဝင်ဆိုရင် 5 ကက်ပေါ့နော်။ဒီမှာသူရေးထားတဲ့ 5 ကက်အော်ကနားလာဆိုတော့ကျွန်တော်ဗီဒီယိုအနည်းကလေးလို့ပြန်ပြပေးလိုက်မယ်နော်။ Okay အဲ့တော့ကျွန်တော်ပထမကွက်လေးပြပါမယ်။နောက်ကွက်လေးပြပါဆိုရင်ကျွန်တော်ဒုတိယကွက်ကိုပြပါမယ်။ဒုတိယကွက်ကတော့ကျွန်တော်ဈေးဝယ်တဲ့နေရာပါ။ဈေးဝယ်တဲ့နေရာမှာကျွန်တော်တို့ကဒီမှာ sign နေရှိရပါတော့။ sign နေအစအစရှိရဒီမှာ KFC ပေါ့ချက်ချော sign တို့ဒီမှာ GS25 711 mini store တို့ကျွန်တော်တို့စားလိုက်ပြင်ရ Play Store ကတည်းရှိ။စကိုကြိုက်တာကိုဝယ်လို့ရတယ်နော်။ဥမာကျွန်တော်တို့ Play Store ကကျွန်တော်တို့ကဂိမ်းသမားတယောက်ဆိုရင်ဂိမ်းစားဖို့ Play Store ကတစ်ကလောက်ဝယ်ချင်တယ်ဆိုရင်ဒီကောင်းလေးနှစ်လဲပါ။ဒီမှာ9000ဆိုလို့ရှိရင် point 6000ပေးရမယ်နော်။အတတောင်းဆုံးပိုက်တသိန်း2000ပြရမှာစသဖြင့်ပေါ့နော်။အဲကျွန်တော်ဆိုလို့ရှိရင်လက်ရှိမှာတသိန်းရှိတော့ပေါ့။နောက်ထပ်2000ရလို့ရှိရင်ကျွန်တော်2000ရလို့ရှိရင်ကျွန်တော်ဒီကက်လေးဝယ်လို့ရရတော့1000ကက်။ဒါပေမဲ့ကျွန်တော်အဲ့တော့ပတ်စံထုတ်မှဖြစ်ပါလေ။အဲပတ်စံထုတ်မှဆိုရင် also မှာကျွန်တော်ရောင်းကွန်ရှိပါတယ်။ရောင်းကွန်မှာကျွန်တော်တို့ကပတ်စံ3000 1-3000ထုတ်လို့ရပါတယ်။ပိုက်ကတော့3သိန်း6000လိုအပ်ပါတယ်။1-3000ဆိုရင်မြန်မာငွေနဲ့ကျွန်တော် 8000 ဝန်းကျင်ပေါက်တယ်ပေါ့နော်။အဲကျွန်တော်ဈေးဝယ်တဲ့နေရာလေးပြောရဆိုရင်ကျွန်တော်ဒီအောက်ကချင်းကိုတငယ်ချင်းအပ်တဲ့နေရာပေါ့နော်။ဒီပုံစံလေးကကျွန်တော်တို့တငယ်ချင်းအပ်တဲ့နေရာပါတငယ်ချင်းတယောက်အပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပိုက်တစ်ထောင်ရမှာဖြစ်ပါတယ်ဒီကောင်းလေးကြည့်လဲပါဒါတငယ်လောဆယ်2000ပေးရတယ်ပေါ့နော်ဒီမှာတငယ်ချင်းတယောက်အပ်2000ပေါ့နော်အရင်ကတော့1000ပဲပြအခု2000ဖြစ်သွားပြီပေါ့နော်အဲ့ဒါကတော့တငယ်ချင်းအပ်တဲ့နေရာလေးပါတငယ်ချင်းအပ်တဲ့နေရာတော့ကျွန်တော်တို့ tutorial ပြဆရာမလို့ဒီကောင်းလေးနှစ်လည်းပြီးကျွန်တော်တို့ link လေးရှယ်ပြီးတော့တငယ်ချင်းကို invite လုပ်လိုက်အောင်ပါပဲတငယ်ချင်းက download ဆိုရဲဆိုရင်ကျွန်တော်တို့ပိုက်1000ရမယ်ဒါလေးပဲလွယ်ပါတော့နောက်ဆုံးတစ်ခွက်ကျန်သေးတယ်ကျွန်တော်နောက်ဆုံးတစ်ခွက်ကဘာလဲဆိုရင်ကျွန်တော်တို့ဝယ်ထားတဲ့ပစ္စည်းစင်ရင်ထုတ်ထားတဲ့ငွေစင်းရင်းကိုပြပြီးရွက်လေးဖြစ်ပါတယ်ကျွန်တော်ဒီကောင်းလေးတစ်ချောင်းနှစ်ကြည့်လိုက်အောင်ဒီမှာဆိုရင်ဒါကျွန်တော်ထုတ်ထားတဲ့ငွေစင်းရင်းလေးပဲဖြစ်ပါတယ်โอเคနောက်ဆုံးကတော့ကျွန်တော်တို့ setting setting မှာကတော့ကျွန်တော်တို့ territory မရှိပါဘူး setting မှာကကျွန်တော်တို့ phone lock screen ထားလို့ရတယ်ဒီကောင်းလေးမှာ software တွေဝင်ပြီးတော့ပြန်ထွက်လာခါကျတော့ရှင်ပေါ်တဲ့ပုံစံမျိုးပေါ့နော်အဲ့တော့ lock screen မှာဘာပေါ်လဲဆိုတော့ကျွန်တော်တစ်ချက်ပြပေးပါမယ်โอเคဒီခုဒီမှာမြင်နေတဲ့ကောင်းလေးကအဲ့ဒီ application က one runner တဲ့ADS ပဲဖြစ်ပါတယ်။ကျွန်တော်ဒီမှာဆိုရင်ကျွန်တော် price လေးရမယ်ပေါ့နော်။ဒီကောင်လေးကကျွန်တော်တို့ software တစ်ခုခုကိုသုံးပြီးတော့ပြန်ထွက်လာတိုင်းဒီကောင်လေးကပေါ်လာမှာဖြစ်ပါတယ်။ကျွန်တော်ဘယ် software ကိုပဲသုံးတော့အဲ့တော့ဖွင့်လိုက်တာနဲ့ဒီကောင်လေးကပေါ်လာမယ်။လက်မအောင်ဆုံးမြင်ရမှာပေါ့နော်။ဒါမှမဟုတ်ဖုန်းပိတ်ထားပြီးတော့ဖွင့်တဲ့ချိန်မှာလည်းဒီကောင်လေးကအရင်ဆုံးပေါ်လာပါလိမ့်မယ်။အခုဆိုလို့ရှင်ကျွန်တော်ဖုန်းပိတ်လိုက်ပါပြီ။ကျွန်တော်တို့ဖုန်းပိတ်ထားပြီးတော့ပြန်ဖွင့်တဲ့ချိန်မှာလည်းကျွန်တော်တို့ဒီကောင်လေးကအလုံးလုံးပါတယ်ကျွန်တော်ဘယ်လိုလုပ်လို့လဲဆိုတော့ကျွန်တော်တစ်ချက်ကြည့်လိုက်အောင်ကျွန်တော်ဖုန်းပိတ်ထားတယ်အခုကျွန်တော်ဖုန်းကိုဖွင့်လိုက်မယ်ဆိုလို့ရှိရင်အခုမြင်နေရတဲ့ screen ကအဲ့ဒီ application ရ runner နဲ့ screen match ဖြစ်ပါတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဒီဘက် log မှာကျွန်တော်တို့က point တွေပြီးလိုက်ပါတော့ကျွန်တော်တို့ဒီဘက်ဆိုရင် pay block ရမယ်ဒီဘက်ဆိုရင် pay block ရမယ်ဆိုလို့ရှိပါတယ်ကျွန်တော်တို့အဲ့လိုမျိုးဆွဲလိုက်လို့ရှိရင် point တွေရတာဖြစ်မယ်ဒီကောင်လေးကကျွန်တော်တို့အခြား application runner နဲ့ဟာတွေပါ okay အဲ့တော့ကျွန်တော်တို့ဒီ application နဲ့ပတ်သက်ပြီးတော့အခြားအများကြီးပြောစရာတော့မရှိပါဘူးဒီ application ကကျွန်တော်တို့ဖုန်းထဲမှာ install လုပ်ထားရုံနဲ့ပတ်စံရနိုင်တဲ့นี่เลยပဲဖြစ်ပါတယ်ဟိုအခြားတွေ့သူဘာမှပြင်ပြန်လုပ်ရှာမလို့ကျွန်တော်တို့မှာ iPhone တစ်လုံးရှိနေရတဲ့တွင်ဘာလို့မှမလုပ်ပြန်တဲ့အဲ့နေရင်တော့ပတ်စံရနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်လည်းတူတူဒီ application ကိုလည်းပြီးလို့လုပ်ပြရပါတယ်ကျွန်တော်ဒီ application ရဲ့ link ကို video ရဲ့အောက်မှာလည်းကျွန်တော်ထည့်ပေးလိုက်ပါမယ်ကိုယ်တိုင်ရှာလို့မရဘူးဆိုလို့ရှိရင်ဒီ video ရဲ့အောက်ကနေ link ရနေပြီးတော့ download ဆွဲလို့ရပါတယ်မသိဘူးနားမလည်တာရှိခဲ့လို့ရှိရင်တော့ကျွန်တော်ဒီ video ရဲ့အောက်မှာဒီအကြောင်းအရာနဲ့ပတ်သက်ပြီးမသိတဲ့နေရာလေးကိုကျွန်တော်မိထားလို့ရပါတယ်ငွေထုတ်တဲ့နေမထုတ်တော့ဆိုလို့ရှိရင်တော့ကျွန်တော်နောက်ထပ်ဗီဒီယိုမှာငွေဘယ်လိုထုတ်ရမလဲဆိုတာလေးကိုရှင်းပြပြီးတော့ပြင်ပြလိုက်ပါမယ်။နောက်ဗီဒီယိုလည်းအောင်ကြည့်ရှုပေးကြရတဲ့တငယ်ချင်းတွေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ။ကျွန်တော်ရဲ့ channel လေးမှာကျွန်တော်ဒီ online နေငွေရှာလို့ရတဲ့နေလေးတွေကျွန်တော်တို့အပြင်သွားပြီးတော့ outro ရိုက်တဲ့ blog လေးတွေအခြားအခြားစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကျွန်တော်အများကြီးတင်ဆက်ပေးဖို့ရှိပါတယ်။ကျွန်တော် channel လေးကကုမဆာ runner လာဖြစ်လို့တငယ်ချင်းတွေကိုလည်းအားပေးကြပါအောင်လို့ပြောချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ဗျာ။နောက်ထပ်ဗီဒီယိုလေးတွေမှာပြန်တွေ့ချင်ပါသေးတယ်။